မင်္ဂလာပါဖျားခင်ရနေ့တက်ခံစားရတဲ့အခွင့်မပေးတဲ့နော်ကျေးဇူးတော်ချီးမွမ်းတယ်အပတ်နော်ဆိုတော့ဖျားခင်ရဂုဏ်တော်ကျေးဇူးတော်ကိုဘသူတွေကချီးမွမ်းတင်တလေဆိုတာကျန်စာတတို့ဖတ်ကြဆိုကောင်းကင်ဘုံ၌ထောင်ရဖျားကိုချီးမွမ်းကြလောဘဝတ်ပေါ်မှာချီးမွမ်းကြလောကောင်းကင်နမနပေါင်းတို့ထောင်ရဖျားကိုချီးမွမ်းကြလောကောင်းကင်ဘူးချေပေါင်းတို့ချီးမွမ်းကြလောနေလာတို့ထောင်ရဖျားကိုချီးမွမ်းကြလောထွန်းလင်းတို့ချေအပေါင်းတို့ချီးမွမ်းကြလောကောင်းကင်အထက်ထက်၌ကောင်းကင်အထက်ထက်နှင်ကောင်းကင်ပေါ်မှာရေများတို့ချီးမွမ်းကြလောသူအရာတို့ကိုအမိန်တော်ရှိ၍ဖန်ဆင်းတော်မူသောကြောင့်ထာဝရဘုရား၏နာမတော်ကိုချီးမွမ်းကြစေ။သူအရာတို့ကိုကာလအစဉ်အဆက်အမြဲတည်ဆဲတော်မူ၍မပြတ်ရသောဓမ္မတာကိုစီရင်တော်မူ၏။မြေကြီးပေါ်၌ရှိသောအရာတို့ငါးကြီးများနတ်နေရာအရက်များမိနှင့်မိုးသည်မိုးပွင့်နှင့်အခွင့်ငွေအမိန်တော်ကိုနားထောင်သောလေပြင်းမုန်တိုင်းတောင်ကြီးတောင်ငယ်ရှိသမျှအတီးကိုတီးသောအပင်အာရစ်ပင်ရှိသမျှတားရင်နဲ့တားရင်အပေါင်းတွားတသောတရိစ္ဆာန်နှင့်ပြန်တတ်သောငှက်အစရှိသောလောကီရှင်ပြည်များနှင့်ပြည်သူပြည်သားအပေါင်းမင်းများနှင့်လောကီတရားတကြီးအပေါင်းလူပြိုနှင့်အပြိုများလူအုံနှင့်လူကလေးများတို့ထာဝရဘုရားကိုချီးမွမ်းကြလောနာမတော်တပါတိတာလင်မြက်၍ဘုံတော်သည်မြေချင်းနှင့်ကောင်းကင်အပေါ်ထက်၌ရှိသောကြောင့်ထာဝရဘုရား၏နာမတော်ကိုချီးမွမ်းကြစေမိမိလူစုရိအိုးချိုကိုချီးမွမ်းတော်မူသဖြင့်အနည်းတော်၌ရှိသောလူစုဣတိယလအမျိုးသားတည်းဟုသောမိမိတန်ရှင်းသူအပေါင်းတို့၏ချီးမွမ်းရာဖြစ်တော်မူ၏ဟာလေလုယာအရာစီတိုင်းဖျားရှင်ကောင်းကြီးပဲဖြစ်စေနော်ကျေးဇူးများတင်တဲ့နောက်ပြန်တွေ့ကြဆုဘိုင်ဘိုင်